တခြင်းတရားနဲ့အနိကဆုံးကိုခေါ်ဆောင်ခြင်းခံလိုက်ရတာကလူတွေကိုပြောင်းလဲစေတတ်ပါတယ်။ဒါပေမဲ့ဒါကအများတန်းကြုံတင်ခံမနိုင်တဲ့အရာတွေတော့မဟုတ်ပါဘူး။ပြီးခဲ့တဲ့တလင်းလာနေညကရီပဘလင်ကန်အမျိုးသားညီလာခံမှာထရန့်ရဲ့အောင်ပွဲခံမှုအတွင်းသမရာဟောင်းနဲ့ပတ်သက်ပြီးတစုံတရာကွဲပြားနေပုံရတာကိုမြင်တွေ့ခဲ့ရပါတယ်။ပုံမှန်အဖြစ်သူရဲ့ကိုဟန်အမူအရာကကြမ်းတမ်းပြီးတစ်ဖက်သားကိုရှင်းချောက်တဲ့အတွင်းဆောင်းပါတယ်။အဲ့ဒီနေ့ကအစီဝေးခမ်းမတဲ့ကိုနယွတ်ထန်ရပတ်တီးနဲ့အတူထရန့်ကလမ်းလျှောက်လာချိန်မှာသူမျက်နှာကရင်းနှီးနေကြမဟုတ်တဲ့စိတ်ခံစားချက်တွေဖုံးလွှမ်းနေပါတယ်။သူကတုံ့နှုတ်နေပုံရပြီးသူ့ကိုယ်သူထက်အခြားအရာတစ်ခုကိုသတိထားနေပုံရပါတယ်။တစ်ချက်ချက်မှလည်းသူမျက်ဝန်းတွေကမျက်ရည်တွေဝဲလို့နေပါတယ်။ဒါပေမဲ့ဒွန်နယ်ထရန့်ရဲ့ကောင်းတဲ့မှာဘာတွေဖြစ်နေလဲဒါမှမဟုတ်သူဘလို့တုံ့ပြန်မယ်ဆိုတာဘယ်သူမှမပြောနိုင်ပါဘူးအဲ့နောက်တိုင်းပြည်ကိုပေါင်းစည်းပြီးအရာရာပြောင်းလဲသွားအောင်လှုပ်ဆောင်ဖို့ကြိပြုခဲ့ပါတယ်ဒါပေမဲ့မိတော့ကိုဓာတ်စီလောင်းတဲ့စကလုံးတွေနဲ့ကြော်ကြပြီးထရန့်ရဲ့နိုင်ငံရေးသဘောထားကွဲလဲမှုကိုစံနမူနာပြုသူအိုဟိုင်းယိုပြည်နယ်အထက်လွှတ်တော်မှ JD Vance ကိုသူ့ရဲ့ဒုတိယသမ္မတလောင်းအဖြစ်ရွေးချယ်လိုက်ရမှာတော့ဒီလိုသတင်းစကားရဲ့တာဝန်ခံမှုကိုတံပိုးကျဆင်းစီခဲ့ပါတယ်လွှတ်တော်မှာ JD Vance ကိုဒုတိယသမ္မတလောင်းဖြစ်ရွေးချယ်မှုပေါ်ထရန့်ရဲ့ကိုးပါးတာဖြစ်ကြောင်းသမ္မတဂျိုးဘိုင်ဒန်ကမှတ်ချက်ပြုခဲ့ပါတယ်။ပြီးခဲ့တဲ့စနေနေ့ကပင်ဆယ်ဗေးနီးယားပြည်နယ် Republican ရဲ့မဲဆွယ်စည်းရုံးရေးအတွင်းဒေါ်နယ်ထရန့်ကိုလှုပ်ကြံတပြတ်ဖို့ကြိုးပမ်းမှုမှာအသွေးထက်တန်ယိုဖြစ်စေခဲ့ပေမဲ့ဒဏ်ရာအပြင်းထန်တော့မရခဲ့ပါဘူး။အဲ့ဒီနောက်ပြစ်ခတ်မှုဖြစ်ပြီးနိုင်ပိုင်းအကြမှာသမ္မတဘိုင်ဒန်ကထရန့်နဲ့တိုက်ရိုက်ဖုံးခေါ်ဆိုပြီးအသက်ဘေးကလွတ်မြောက်ခဲ့တဲ့အတွက်ဝမ်းမြောက်ကျေးဇူးတင်ကြောင်းပြောကြားခဲ့ပါတယ်။ဒီလိုနိုင်ငံရေးအကြမ်းဖက်မှုအတွက်အမေရိကမှာနေရာမရှိပါဘူးလို့သမ္မတဘိုင်ဒန်ကဆိုပါတယ်။နိုင်ငံရေးနယ်ပယ်အနှံ့မှာအဓိကနိုင်ငံရေးပုဂ္ဂိုလ်တွေနဲ့နိုင်ငံရေးသူခမိန်တွေကထရန့်နဲ့အတူထိခိုက်နစ်နာရတဲ့အခြားသူတွေအတွက်ဝန်ထဲစိုးရင်ကြောင်းချက်ချင်းဖော်ပြခဲ့ပြီးအခုလိုနိုင်ငံရေးအကြမ်းဖက်လုပ်ရက်ကိုချုံချခဲ့ကြပါတယ်။နိုင်ငံရေးနယ်ပယ်ရဲ့တစ်ပတ်စလုံးမှာရှိတဲ့တန်တရားတွေကတော့အမေရိကန်ပြည်ထောင်စုမှာတည်ရှိနေတဲ့နှဆိုင်တဲ့နိုင်ငံရေးကွဲပြားမှုကိုကိုစားပြုနေပါတယ်။လာမယ့်ရက်တွေမှာတော့သမ္မတရွေးကောက်ပွဲရဲ့မဲဆွယ်ပွဲစည်းရုံးမှုနဲ့ဟာဒီလိုအဖြစ်အပျက်တွေကနေအကောင်းဆုံးဖြစ်အောင်ကြိုးပမ်းသွားမှာတော့တန်လျာဖြစ်เสียမှာမလို့ပါဘူး။ဒါပေမဲ့လည်းသူတို့ရဲ့နိုင်ငံရေးအကျိုးအမြတ်နောက်ကိုလိုက်ရမှာပါတီနေရာစလုံးအနေနဲ့အရေးတကြီးဖြေရှင်းမှုလိုအပ်တဲ့နိုင်ငံရေးကြံဖတ်မှုတွေကြီးကြီးမားမားမြင့်တက်လာမှာကိုတော့လက်တွေမရှုသင့်ပါဘူး။ထရန့်ကတော့ဒီဖြစ်ပျက်ကနေပြန်လည်ထွက်ပေါ်လာပြီးအောင်ပွဲခံနိုင်ခဲ့ပါတယ်။တက်တော်ဆောင်လုံခြုံရေးအေဂျင့်တွေကသူ့ကိုဆင်မြင့်ထက်ကနေခေါ်ဆောင်လာချိန်မှာထောက်ခံသူတွေက USA USA လို့ကြိုးကြော်နေစဲမှာပဲဆွမ်ကခွန်အပြင်းနဲ့ပြည်ရမှာတတိလက်မောင်းတန်းနေခဲ့ပါတယ်။လက်ရှိမှာတော့အမေရိကန်ရဲ့သမ္မတဟောင်းဟာအမေရိကန်လူထုနဲ့မီဒီယာအားလုံးရဲ့အားကိုစမ်းကြည့်ခံရပြီဖြစ်ပါတယ်။ထရန့်အနေနဲ့သူ့ရဲ့ရှေ့မှာလမ်းတွယ်နှစ်ခုရှိနေပါတယ်။သူကရွေးကောက်ပွဲလုပ်ငန်းစဉ်မှာရှေ့ကဥဆောင်နေတဲ့အတွက်တိုင်းပြည်တည်ငြိမ်မှုကိုလိုလားမှုနဲ့သမ္မတဂျိုးဘိုင်ဒန်ကအလုံးရေပန်းစားခြင်းမရှိတာကြောင့်သူ့ရဲ့ရှင်းကပ်ပုံကိုပြုပြင်ပြောင်းလဲတာကရွေးကောက်နေ့စီအချိန်မမှန်ခီးဆက်ပြီးနိုင်ငံရေးအရာစမတ်ချက်ချလမ်းနိုင်မှာဖြစ်ပါတယ်။ဒါပေမဲ့ထရန့်ကဘယ်တော့မှဒီလိုဖြစ်ခဲ့ဖို့သူမဟုတ်ပါဘူး။သူ့ရဲ့နိုင်ငံရေးဆိုင်ရာကိုယ်ရည်ကိုယ်သွေးတရက်လုံးမှာပြိုင်ဘက်တွေကိုရှေမုံဖို့နဲ့တာဝန်မဲ့အာဏာကိုင်ဆွဲကလွဲမနေတဲ့အဖြစ်မှန်ကိုသူ့ရဲ့ကိုယ်ပိုင်အမြင်နဲ့ဖန်တီးပြီးမကြကနဆိုသလိုရုံရင်ကြံတန်းမှုတွေကအမြင့်တွယ်နေပါတယ်။ဒါတွေကလည်းသူ့ကိုယုံကြည်ကိုးစားဆုံးထောက်ခံသူတွေကြားမှာခြေပန်းစားစေခဲ့ပါတယ်။ထရန့်အနေနဲ့ကတော့သူ့ရဲ့ပုဂ္ဂလိကရည်မှန်းချက်တဲ့တိုင်းပြည်ရဲ့ငြိမ်းချမ်းရေးနဲ့လုံခြုံရေးကိုဦးစားပေးနိုင်တဲ့အခွင့်အရေးရှိပါတယ်။တင်မင်းကရင်ဝါကိုအခုလိုရောက်ခဲ့တာကသူ့ရဲ့ထောက်ခံသူတွေကိုမိလောင်ရလေပင့်လုံနေတာမျိုးတွေနဲ့ပတ်သက်ပြီးသူ့အမည်ကိုပြောင်းလဲသွားစေတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါမှမဟုတ်ရင်တော့ပြီးခဲ့တဲ့စနေနေ့ပြစ်ခတ်မှုကအမေရိကန်အတွက်အလွန်အနေများတဲ့အချိန်တစ်ခုရဲ့အစားလည်းဖြစ်သွားနိုင်ပါတယ်။ဒါကြောင့်ထရန့်နဲ့သူ့ရဲ့ Republican Party တွေအပြင်သမ္မတဘိုင်ဒန်နဲ့ Democrat တွေကနိုင်ငံအတွင်းကြီးထွားလာနေတဲ့ကွဲပြားမှုကိုဖြေရှင်းနိုင်ဖို့အရေးကြီးပါတယ်။ဒါပေမဲ့ထရန့်ဟာနိုင်ငံရေးနဲ့ရှင်သန်နေထိုင်မှုအတွက်ဘဝမှာဒုတိယအခွင့်အရေးရှိနေပြီးဒါကိုသူဘလို့သုံးချမလဲဆိုတာစောင့်ကြည့်ခြင်းစရာကောင်းပါတယ်ဘလို့ပဲဆိုကြပါစေလောက်ကျံမှုကြိုးပမ်းခံခဲ့ရတဲ့သားကောင်ဖြစ်ကနေဒဏ္ဍာရီလာသူရဲကောင်းတပွဲဖြစ်လာတဲ့ထရန့်ရဲ့ရှေလန်းတွေကိုတော့စိတ်ဝင်စားစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်ခင်ဗျာ